ကမောရီးယားအာဏာရပါတီနဲ့ဝန်ကြီးချုပ်ဟွန်ဆန်တို့အတွက်အောင်မွေးနဲ့ဆုံးသက်ခဲ့တဲ့တင်းငွေတွေရွေးကောက်ပွဲရလဒ်ကူနိုင်ငံတကာအသိုင်းအဝိုင်းကလက်သက်မခံချဖို့အတိုက်ခံတွေကတိုက်တွန်းလိုက်ပါတယ်2018ခုနှစ်ဇူလိုင်လ29ရက်နေ့ဟာကမ္ဘောဒီးယားဒီမိုကရေစီတည်ဆုံးတဲ့နေ့ဖြစ်တဲ့ဒီမိုကရေစီအစအကျွမ်းမဲ့အာဏာရှင်နဲ့အစားထိုးလိုက်တာဖြစ်တယ်လို့တိုက်ခန့်ကမ္ဘောဒီးယားအမျိုးသားကယ်တင်ရေးပါတီ CNRP ရဲ့ဒုတိယဥက္ကဋ္ဌမူဆိုချွာကပြောပါတယ်မနေ့တနင်္ဂနွေနေ့ရွေးကောက်ပွဲကိုဒီနိုင်ငံကိုနှစ်ပေါင်း30ကျော်ကြာအုပ်ချုပ်လာခဲ့တဲ့ဝန်ကြီးချုပ်အတွက်အုပ်ချုပ်မှုတက်တန်းထပ်တိုးပေးလိုက်တာပါဖနွန်ပင်မြို့တော်ကနေ David Boy သတင်းပေးပို့ထားတာကိုမတ်တည်ဒီထိုက်ကပြောပြပါလိမ့်မယ်ရှင်ရုပ်ပြဒီမိုကရေစီဟာအနှစ်သာရကင်းမဲ့ပါတယ်အခုလောက်တဲ့ရွေးကောက်ပွဲဟာစစ်မှန်တဲ့အတိုက်အခံမပါနောက်လွတ်လပ်တဲ့မီဒီယာတွေကိုအင်တာနက်အွန်လိုင်းပေါ်မှာရေးသားဖော်ပြခွင့်ကိုကန့်သတ်ပိတ်ပင်ထားပြီးကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်းရဲ့33နှစ်ကြာအုပ်ချုပ်မှုတက်တန်းတိုးနိုင်ဖို့ပဲဖြစ်ခဲ့ပါတယ်ခမန်းထားတဲ့အတိုင်းပဲကမ္ဘောဒီးယားပြည်သူပါတီကပြက်ပြက်သားသားအောင်ပွဲခံပါတယ်အချောင်းမြင့်ကတော့အဓိကအတိုက်အခံကမ္ဘောဒီးယားအမျိုးသားကယ်တင်ရေးပါတီ CNRP ကိုပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာဖျက်သိမ်းပြီးခေါင်းဆောင်ကိုတော့အစိုးရကိုဖျောက်ချဖို့ကြံစီမှုဆွဲချက်နဲ့ထောင်ချခဲ့တာကြောင့်ပါဖွန်ဆန်ရဲ့ကမ္ဘောဒီးယားပြည်သူပါတီကအမေရိကန်နဲ့ဥရောပသမ္မဂတို့ကရွေးကောက်ပွဲစောင့်ကြည့်သူတွေကိုခွင့်မပြုခဲ့ပဲတရုတ်ရုရှားနဲ့အီရန်တို့အပါအဝင်တခြားနိုင်ငံကလူတွေကိုပဲခွင့်ပြုခဲ့ပါတယ် ICAPP ကလေဗနန်အဖွဲ့ဝင်တူဖြစ်တဲ့ယူဆပ်အဝတ်ကတော့ရွေးကောက်ပွဲလ ీల စောင့်ကြည့်သူတူပါဒါပေမဲ့သူ့ကိုဘယ်သူကအကုန်ကြခံတယ်လဲဆိုတဲ့မိကွန်းကိုတော့မဖြေပါဘူး That's a relevant question ဒါဘာမှဆိုင်နေမိကွန်းမှာရွေးကောက်ပွဲအကြောင်းပဲမေးရမှာပါကျွန်တော်လည်းလက်မှတ်ဖို့ဘလို့ပြီးခဲ့တယ်လဲဆိုတာမေးရမှာမဟုတ်ပါဘူးခင်ဗျားလို့လည်းမဟုတ်ပါဘူးခုပါသာပြီးခြင်းလဲပြီးမှာပေါ့ဘာကြောင့်ဒီလိုမေးတာလဲရွေးကောက်ပွဲစောင့်ကြည့်သူတွေရဲ့နောက်ထပ်ပြဿနာတစ်ခုကဟန်ပြရွေးကောက်ပွဲအဖြစ်အတိုက်ခံတွေကပြောဆိုပြီးတပိတ်မှောက်ဖို့တိုက်တွန်းချက်အပေါ်မှာပြောဆိုချက်ဖြစ်ပါတယ်။နီဘောပါလီမန်အဖွဲ့ဝင်အာဂျွန်းထပ်ပါကအခုလိုပြောပါတယ်။ The developing country like Cambodia Cambodia လို့နီဘောလို့ဖွံ့ဖြိုးဆဲနိုင်ငံတွေမှာအဓိကနိုင်ငံရေးပါတီမှာမပါသူတွေကရွေးကောက်ပွဲလုပ်ငန်းစဉ်ပေါ်မှာဖျက်လို့ဖျက်စီးလုပ်ကြပါတယ်။ကမ္ဘောဒီးယားနိုင်ငံမှာမဲပေးမှုကမပေးမနေရမဟုတ်ပေမဲ့လည်းမဲမထက်ရေးစီယုံလှုပ်ရှားသူတွေကိုအာဏာပိုင်တွေဘက်ကပြစ်မှုဆန်ရအရေးယူမှုလုပ်တာတွေကိုတော့မတားနိုင်ပါဘူး။တစ်ချိန်တည်းမှာပဲမဲဆန္ဒရှင်တွေပြက်ကွက်မှုမရှိအောင်ချင်းချောက်တာအာဏာရပါတီရဲ့စီယုံရေးဘွဲတွေကိုတက်ရောက်ဖို့ငွေပေးတာမျိုးတွေလည်းရှိပါသေးတယ်။စစ်မှန်တဲ့အတိုက်အခံမရှိတာနဲ့အတူအပြစ်အနာအဆာတွေများလာတဲ့ရွေးကောက်ပွဲမှာမဲထွက်ထဲသူအရေးအတွက်ကသာသူ့ကိုတရားဝင်ဖြစ်စေမယ်လို့ဝန်ကြီးချုပ်ဟွန်ဆန်းကယုံကြည်ထားတာပါပြန်လည်ရင်ကြားစီရင်နဲ့ဖွံ့ဖြိုးရေးရန်ပုံငွေအဖွဲ့ရဲ့အမှုဆောင်ညွှန်ကြားရေးမှူးဂျွန်မက်ကောလက်ဖ်ကတော့သူစောင့်ကြည့်တဲ့မဲယုံတိုင်းမှာပင်မဲက20ရာခိုင်နှုန်းကနေ35ရာခိုင်နှုန်းလောက်ရှိနေတာကြောင့်မဲထွက်ထဲသူအရေးအတွက်အပေါ်မှာထိခိုက်စေတယ်လို့ပြောပါတယ်မဲရဲ့အတွက်မှုမှာကမ္ဘောဒီးယားရဲ့ဒုတိယအကြီးဆုံးပါတီကိုထဲတဲ့မဲတွေကိုပယ်မဲအဖြစ်ရည်တွက်ခဲ့တာကတော့သိပ်ပြီးထူးခြားပါတယ်။ဒါပေမဲ့အများစုကတော့အသေးစိတ်အချက်လက်တွေအပေါ်မှာသိပ်ပြီးတော့စိတ်မဝင်စားကြပါဘူး။ UK Independence Party ရဲ့အဖွဲ့ဝင် Richard Wood ကတော့အခုလိုပြောပါတယ်။တမ်းမြစ်ခံထားတဲ့အတိုက်ခံပါတီကိုမတွေ့ပါဘူး။ကျွန်တော်ရဲ့ယက်တီချက်ကရှင်းပါတယ်။ကျွန်တော်ကရွေးကောက်ပွဲလုပ်ငန်းစဉ်ကိုစောင့်ကြည့်ဖို့နိုင်ငံတကာကစောင့်ကြည့်လေ့လာသူအဖြစ်နဲ့ဒီကိုလာခဲ့တာပါ။ဟွန်ဆန်းနဲ့သူ့ရဲ့ပါတီအတွက်တော့သတင်းကောင်းတွေကြားရဖို့တည်ကြနေပါတယ်ရှင်။